Okay နေ့တော့ကျွန်တော်ဗီဒီယို chapter မှာဘယ်ထိရောက်သွားပြီလဲဆိုတော့ကျွန်တော်တို့battery report ကိုကြည့်တဲ့နေရာအထိရောက်သွားပြီပြီးတော့ကျွန်တော်တို့milliwatt hour ကို milliampere ပြောင်းနည်းကိုကျွန်တော်ပြောခဲ့ပြီးပြီ Okay အခုတစ်ခါကျရင်ကျွန်တော်က milliampere ကိုကျွန်တော်တို့က milliampere ဆိုတော့သူ့ battery မှာရေးထားတဲ့အတိုင်းပဲရှိသေးတယ်အဲ့ထက်ကမှ milliampere မှာကျွန်တော်တို့ဒီလောက်ရှိတဲ့ဥပမာ4ရောက်800 milliampere ဆိုရင်ကျွန်တော်တို့ဘယ်နှစ်နာရီသုံးခံမလဲဆိုတာကို hour ပြောင်းကြီးကိုကျွန်တော်ကတခါတည်းအခုလက်ရှိပြောပြသွားမယ်အဲ့ဒီအပြင်ကျွန်တော် hour ပြောင်းပြီးတော့ဘယ်နှစ်နာရီခံတယ်ပြီးတော့ဘယ် series ကအဲ့လားဆိုရင်ဘယ်လောက်ပါတဲ့ series ကဘယ်လိုခံနိုင်လဲဆိုတာကိုခံမှန်းနိုင်မယ်ဥပမာ K series ဆိုဘယ်လောက်ခံနိုင်မယ်နော်ဘက်ထရီကဘယ်လောက်ပါနိုင်မယ် U series ကဘယ်လောက်ပဲပါတယ်ဒါမျိုးပြီးတော့ T series ကဘယ်လောက်ပါမယ်G series ရော mobile နေရာဘယ်လောက်ပါမယ် graphic ဟိုရဘယ်လောက်ပါမယ် series တွေကနော် G series ဆို graphic series M ဆိုရင် mobile series T ဆိုရင်analog sorry T ဆို power ရော performance ရော series ပေါ့နော်သူက testing လုပ်တဲ့ပုံစံပဲရှိတော့အဲ့တဲ့ series တွေဖြစ်မယ်အဲ့တော့ကျွန်တော်တို့ဗတိအလုံးစုံကိုဗတိအကြောင်းကိုတည်တည်ကြကြအခုတစ်ခါကျတော့ hour ဘယ်လောက်ခံမယ်ဆိုတော့ပြပြသွားမယ်နော် okay အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့ခေါက်ကကျွန်တော်တို့ခဏနေဦးနော်ပြီးကြတော့1263ဟုတ်ပြီနော်1263ဆိုတာကsorry ဟိုကောင်ကဟုတ်တယ်နော် battery report ကကျွန်တော်ဟိုတင်နေမနေ့တော့ဟိုပဲဆိုတော့1263ဆိုတော့ဟုတ်ပြီမှတ်မိပြီ1263ကအခုကျွန်တော်လက်ရှိရဲ့ဒီကောင်ရဲ့ battery type ပေါ့နော် UCD battery type okay ကြည့်လိုက်မယ်မလားလို့ UCD property regulate ထောက်တယ်property မှာgeneration ကြည့်လို့ရတယ်ဆိုတော့တွက်ကြည့်ပြီ okay ဟုတ်တယ်9500 UCD เนาะအဲ့ဒါကိုကျွန်တော်တို့battery report ထဲမှာကျွန်တော်တို့ဖတ်ပြီးပြီเนาะမနေ့ကသင်ခန်းစာကိုမသိသေးဘူးဆိုမနေ့ကသင်ခန်းစာကိုပြန်ပြီးတော့ review လုပ်လိုက်ပါ okay ဆိုတော့က1263ဆို1300ပဲထားလိုက်တော့เนาะ1300ဆိုတော့ကျွန်တော်ကအခုတွက်မယ်နောက်ပတ်ဒီမှာနောက်ပတ်ရှိ okay နောက်ပတ်ရှိတော့က1300 sorry 1300ပဲထားမယ်1300 mAh အကောင်ကကျွန်တော်တို့ milli ampere hour ပဲရှိသေးတယ်ပေါ့နော်အဲ့တော့ဆိုတာကကျွန်တော်တို့ hour လိုချင်တယ် hour လိုချင်တယ်ဆိုတော့လွယ်လင်းတကူ milli ampere ဖြစ်တဲ့တော့က milli ampere က10 to the power 3 okay အဲ့တော့ကျွန်တော်တို့10 to the power 3ဖြစ်တဲ့အတွက် minus 3ဖြစ်သွားရင်တော့အပေါ်တက်ပြီးတော့ minus 3ဖြစ်တဲ့အတွက် formula အရဆိုရင်1300 divided by 10 to the power 3ပေါ့ဗျာ okay 10 to the power 3ဆိုရင်စားလိုက်မယ်ဆိုရင်အဖြေအလုံးကြီးအတိုင်း 1.3 hour ထွက်တယ်ဆိုတော့တနားခွဲပဲထားပါတော့ဗျာဘာညာကြီးကွာနေဆို okay เนาะဒါဆိုတနားခွဲပဲဒါဆိုသဘောပေါက်ပြီထင်တယ်နည်းနည်းတော့မီးပြက်နေတော့နည်းနည်းလေးဟိုပြောတာမောင်းနေမယ်เนาะကျွန်တော်အဓိကကျွန်တော်ရုပ်ထက်တာရုပ်ကိုလည်းပြချင်လို့မဟုတ်ပါဘူးကျွန်တော်ယူပါကိုလည်းပြချင်လို့မဟုတ်ပါဘူးတကယ်ကျွန်တော်ဘယ်လိုလဲဆိုတာကိုဒီတချို့ကြတော့ကျွန်တော်ဟိုလေးပစ္စည်းလေးနဲ့ပြမှာလဲအဆင်ပြေမှာမလို့လေအဲဒါကြောင့်မလို့ပါ okay မင်းသားလည်းမဟုတ်ပါဘူးเนาะကျွန်တော်ရုပ်လည်းမချောပါဘူး okay အဲ့ဒီတော့1.5ဆိုတဲ့တနားခွဲပေါ့နော်တနားခွဲဆိုတော့ကကျွန်တော်ဆက်ပြီးတော့ပြောမယ်ဆိုရင်ဆိုရင် UCD ဆိုတနားခွဲဒီရက်ခံတယ်ဒါ UCD တိုင်းမဟုတ်ဘူး okay နော် UCD တိုင်းမဟုတ်ဒီ ampere နဲ့ဒီပတိပရောင်းဆုံးကျွန်တော်ပြောပြတာnot charging ဖြစ်သွားရခြင်းအကြောင်းရင်းကိုလာမယ်နော်နောက်ပြီးကြောင်မှလာမယ်တဖြည်းဖြည်းချင်းစီစစ်ထုတ်တာဒီကောင်ကဒီလောက်ချိန်လားငါကဒီလောက်သုံးတာဟုတ်ရဲ့လားဟုတ်မှန်ရဲ့လားဆိုပြီးတော့ဖြည်းဖြည်းနဲ့ကိုယ့်အပြစ်လားဘက်ထရီရဲ့အပြစ်လားဆိုတာကိုတဖြည်းဖြည်းနဲ့တပတ်တက်ပန်းချပြီးတော့မှဒါလေးကျွန်တော်ကစစ်ထုတ်တော့အဲ့တော့ဘာမှကိုသူလည်းညင်းစရာမရှိဘူးကိုကလည်းကိုယ့်ဘက်ကလည်းပြည့်စုံပြီးသွားပြီ okay အဲ့ဒီတော့ကျွန်တော် not charge ကိုတဖြည်းဖြည်းနဲ့ကျွန်တော်ကဆွဲခေါ်လာတာ okay နော် not charge ဖြည့်ချင်းကြီးကတော့ your in ဆိုတဲ့ကျွန်တော်ချပေးလိုက်လို့ရတယ်ဖြည့်ချင်းကြီးကတော့လွယ်လွယ်လေးတင် okay ဒီ software ဘက်ကလည်းsystem ပေါ့နော် software မသုံးဘဲနဲ့ system ဘန်းကနေပြီးတော့ကျွန်တော်ဖြည့်ရှင်းလိုက်ရင်ခဏလေးပါကျွန်တော်တို့ကနော်ဖြည့်ရှင်းနည်းကကျွန်တော်အခုချက်ချင်းချရေးပေးလိုက်လို့ရတယ်အတူတူညာလဲဒီကောင်ကဘာကြောင့်လဲဆိုတာကိုမသိဘဲနဲ့ကျွန်တော်ဖြည့်ရှင်းလိုက်ရင်ခင်ဗျားဖြည့်ရှင်းနည်းပဲတက်သွားမယ်နားလဲတာမဟုတ်ဘူးเนาะတက်သွားတာပဲရှိတယ် okay
အဲ့ဒီတော့ကျွန်တော်1.3ဆိုတော့1.5ရပြီโอเคဒါဒီကောင်က1300မီလီအမ်ပီယာတွေမှာပါတယ်ဆိုတော့ဘက်ထရီမှာရေးထားတယ်ဘက်ထရီမှာရေးထားတဲ့တိုက်တွေဖြစ်တယ်เนาะဘက်ထရီမှာရေးထားတဲ့1300ဥပမာ1800ဒါမီလီအမ်ပီယာတွေဘက်ထရီကြောကုန်းဖင်မှာရေးထားတယ်เนาะအဖင်မှာရေးထားတယ်အဲ့ဒါကိုကြည့်ချင်းအပြင်အဲ့လိုဆိုရင်အန်တကွန်ဆိုတဲ့နိုင်ကွဲတွက်ထုတ်လိုက်ရပြီโอเคเนาะအဲ့တွက်ကျင်း data ကအဲ့ပေါ်မှာရေးထားတာကမှတ်ထားအောင်เนาะပတိပုံမှာရေးထားတာကကျွန်တော်တို့ design capacity ရေးထားတာတကယ်တမ်းရှိတာက fully charged capacity က system ထဲမှာပဲရှိတယ် windows report windows တွေက battery report file ထဲမှာပဲရှိတယ်အဲ့ဒါလေးတော့မှတ်ထားအဲ့ဒါအပြင်အဟာကိုတွက်ထုတ်ပြီးရင်တော့ရေဘူးရပဲရမယ်အတွင်းတွေက windows တွေက system တွေက battery report ကိုတိကျတွက်မယ်ဆိုရင်တော့ဒီလိုတနိုင်ဝက်ဆိုတာတော့ကျင့်နေရမယ်โอเคเนาะဟုတ်ပြီအဲ့တော့ဒါကိုရှင်းသွားပြီတနိုင်ဝက်ခံနေဆိုတော့ဟုတ်ပြီကျွန်တော်အတနိုင်ခွဲကိုအတနိုင်ခွဲအတိတိကိုကျွန်တော်တို့ကအပြည့်အဝသုံးချင်တယ်ဆိုရင်ဘာတွေဆက်လုပ်မလဲဥပမာကျွန်တော်တို့ဒီတနိုင်ခွဲပဲခံတဲ့အတိုင်းတာမှာကျွန်တော်အတိုင်းတာတစ်ခုမှာဥပမာဗီဒီယိုတွေကြည့်မယ် internet တွေသုံးမယ်အဆုံး streaming တွေလုပ်မယ် live တွေလုပ်မယ်ဆိုရင်အဆင်ပြေဖို့အတွက်တနိုင်ခွဲတိလောက်ထိကိုအဆင်ပြေသုံးနိုင်မှုအတွက် setting အချို့ကိုအပြောင်းလဲလုပ်ရမှာဖြစ်တယ်โอเคเนาะအပြောင်းလဲလုပ်ရမှာဖြစ်တယ်ဒါ software 30လည်းမလို့Windows 30လည်းမလို့เนาะတကယ်တမ်း software 30လည်းမလို့ Windows 30လည်းမလို့ပဲနဲ့ Windows ရဲ့ Windows 30မလို့တော့ဖြစ်တယ် Windows ရဲ့ system ရဲ့ configure တွေ setting တွေတချို့ကိုပြောင်းလဲမှာဖြစ်တယ်โอเคเนาะဒီအကြောင်းကိုနောက်လာမယ့်ဗီဒီယိုမှာကျွန်တော်နောက်လာရဲ့ဗီဒီယို chapter မှာတိတိကျကျထပ်မံပြီးတော့ရှင်းပြမယ်ဒီအကောင်ကလေနောက်လာမဲ့အခု setting တချို့ကနည်းနည်းများတဲ့အတွက်ကျွန်တော်ကဒီဗီဒီယိုရှင်းတော့မှကြောက်တဲ့အတွက်အခုဟာတော့ကျွန်တော် media ampere ကိုကျွန်တော် ampere hour ကို hour ပြောင်းပြီးလေးပဲပေါ်ပြလိုက်တယ် okay ဒီလောက်ဆိုတော့ရှင်းအောင်မယ်ထင်တယ်အဲ့ဒီ hour ထွက်လာတဲ့ hour တွေကမှဆွဲဆန့်ဖို့အတွက်ကိုထပ်မံပြီးတော့ကျွန်တော်ပြောပြအောင်မယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ